ဖြိုလိုက်ဆိုင်ကိုကြည့်ရှုနေကြသောပြည်တွင်းပြည်ပမှရှိကြတဲ့ခုနရာသားသမီးအားလုံးအပူတောကဘေးရန်များကင်းကြပြီးကျန်းမာချမ်းသာကံကောင်းကြပါစေ။ရာသီဆက်ဝင်းတို့တရွေ့ရွေ့ပြောင်းလဲလာတာယခုဆို2022ခုရဲ့မတ်လ24ရက်ကနေလကုနောက်ဆုံးရက်တရက်ဘတ်ကိုရောက်ရှိလို့လာပါပြီ။ဆက်နေရာသီဘွားတွေရဲ့အကန့်တရာအဆူအကောင်းလေးတွေကိုရှောင်ရဆောင်ရပြောပြမှာဖြစ်ပါလေ။ဖေဖော်ဝါရီ19ရက်မှာ20ကြာမှာမွေးဖွားခဲ့တဲ့မိညာဒီဘွားတွေဟာယခုသူတို့ရဲ့မွေးရဲ့မွေးလကြော်ပြီးတော့နှစ်တစ်ကိုရောက်ခါသားအချိန်ကံအကောင်းတွေဒလဟောဝင်လာပြီမကောင်းတဲ့ပါပအနှောက်ယှက်ပယောဂါအတိုက်တွေပျောက်သွားပြီမွန်းကျက်နေတဲ့ခက်ခဲနေတဲ့ဘဝတစ်ခုကိုလွတ်မြောက်ပြီအလုပ်တွေရာထူးတွေအိမ်တွေပြောင်းစရာရွှေ့စရာတွေပေါ်လာပြီပြောင်းဖို့မရှိရွှေ့ဖို့မရှိရင်တိုးတက်လာလိမ့်မယ်ငွေတွေဝင်မယ်ကျမကြီးတွေကောင်းမယ်အကူအညီတွေရမယ်ဒီပညာအသစ်တွေလည်းရမယ်အမတန်ကံကောင်းတယ်အညံ့နှစ်ချက်ရှိပါတယ်တစ်ချက်ကကိုယ်ကြောင့်မဟုတ်တဲ့လူစုလူဝေးတဲ့လေလိုက်နဲ့ပတ်သက်တဲ့ကိစ္စတွေဝင်ပါမိတဲ့အတွက်မိသားစုရဲ့ပိုင်ဆိုင်မှုတွေထိခိုက်စရာရှိပါတယ်တတိထားပါဒုတိယတစ်ချက်မတော်တဲ့နေရာကိုတွားလိုက်မိတဲ့အတွက်ရောပြီးညက်သွားဖို့ရှိပါတယ်ဒါကြောင့်သွားတာလာတာတတိထားပါလို့အကြံပေးပါရစေ။အဲ့တော့အညံ့နေပျောက်ပြီးတော့ကောင်းတဲ့ကောင်းအောင်ဆိုရင်ဖြစ်နိုင်ရင်တော့နည်းနည်းတော့ခက်ခဲမယ်လှုပ်ကြည့်ပါ။နေမထွက်ခင်ထလှူနိုင်တဲ့ကော်ပီလေးပန်းလေးရေလေးဗုဒ္ဓရှင်တော်မြတ်စွာဘုရားကိုလှူတရားထိုင်ပြီး7မိနစ်ရရ5မိနစ်ရပြီးရင်တတ္တဝါတွေအားလုံးကဘာသူကဘာသားတွေအားလုံးစကားပြေနဲ့မေတ္တာပို့အရာခုနှစ်ရလုံးလို့ထီထိုးကျင်တယ်ဆိုရင်လေးကိုကိုလေးအတွဲကိုထိုးငွေဝင်ကာတာကြီးများများရွတ်တခြားတခြားသောဘာသာကြားတွေဒီအချိန်မှာမိမိတို့ရဲ့ဘာသာတရားအရာနေမထွက်ခင်ထပြီးမိမိတို့ဆိုင်ရာဆိုင်ရာဖရာဆိုင်ရာဆိုင်ရာဓမ္မတရားပူဇော်ပါရွတ်ဖတ်ပါဆုတောင်းပါမေတ္တာပို့ပါတာတာရရာချမ်းချမ်းတာတာနဲ့ကိုယ်တိုင်ရောမိသားစုရောကြုံတွေ့ရပါလိမ့်မယ်အာလုံးသောဖြူပိသတ်ကြီးတောကအပူဒုက္ခပြပါဒအာလုံးကင်းစင်ပြီးကျမ်းမာချမ်းသာပျော်ရွှင်ကံကောင်းကြပါစေ။